ဒီကတော့ဟုတ်ကျွန်တော်ကိုဟိုမိဘအနေနဲ့ကြတော့ကလေးယူတဲ့ကဒီကလေးတွေကိုဘယ်လိုပြုစုမယ်ဘယ်လိုလုပ်မယ်ဆိုရဲ့ဟိုစိတ်ကူးရကြတယ်မိဘတိုင်းမှာရှိတာပေါ့နော်ဟုတ်ကဲ့အဲ့တော့ဟိုအကုန်လုံးကတော့တခုမှအောင်မြင်စေချင်တယ်နောက်ပြီးတော့ကလေးတွေကိုစိတ်ချလက်ချနဲ့အဲ့လိုမျိုးဟိုအောင်မြင်အောင်ဖြစ်စေချင်တာပေါ့နော်အဲ့ခါကျတော့သူ ဒီကျင်တဲ့ဥစ္စာဟုတ်ဒရန်ဟုတ်ကျွန်တော်တို့သူတခြားဒရန်ဒီရမဟုတ်ပဲနဲ့တခြားလုံးလုံးမယ်ဆိုလို့ရှိရင်လေကျွန်တော်သူ့ကိုအဲ့လုံးမယ်ဥစ္စာကျွန်တော်အားပေးပြင်တော့ဒီစီကျင်အော်ပြင်ပြင်တော့ဒီစီကျင်ဟိုဒါတော့ဒါသူဒီဒရန်ဒီရမှာဖြစ်ခင်မှာကျွန်တော်ကနေပြီးတော့ဒီငါသားလေးရတယ်ဆိုသားလေးပဲရတမီးလေးရရသူဆိုလို့ရှိရင်တော့ပြင်းနေဖြစ်စီကျင်ကျွန်တော်ပြင်လို့ဒါတီးက
lone wet tha le oh okay sai khwin yin na okay da ba di kle ya le sa clear ဆိုတာဒီလိုအတန်မြည်တဲ့ဟာဆိုကြိုက်တတ်တယ်ဟိုအဲဒီမှာဟုတ်ကဲ့ဆိုတော့ဟိုတွင်းနဲ့တောင်းနဲ့တစ်ချက်လေးတော့မဆန်ဘူးဒီကလေးကအဲပီယန်နိုရောင်းတော့မဆန်ကျောင်းတော့ဆော့ပြီးတော့လည်းမဆန်အောင်ကျွန်တော်အဲ့လိုရှောက်ဆော့ရောင်းလို့ဆော့ဆိုချင်ဟာဒီတန်လေးကိုသူကြိုက်ဝိုင်းနောက်နေ့သူသူစမ်းမှာပဲဆိုတော့မျှော်လင့်ချက်ရှိတယ်အဲ့စမ်းရဇက်လေးမှမဆန်ခဲ့ဘူးအော်အဲ့လိုအဲ့တော့သူဒီဒူချက်ဒူချက်ကိုပဲတူနဲ့တူနဲ့တူနဲ့ပါးစပ်ကလည်းရွတ်သေးတယ်ဒူချက်ဒူချက်ဒူဒူချက်ဒူချက်ဒူချက်ဟိုအလေဥစားကြက်ကြက်ပြီးဆိုတာရှိပါတယ်အဲ့လိုကျူဖူဖူတင်ပြရလားဗျာကြက်ပြီးဆိုတာအဲ့လိုဥစားအနောက်အင်းကနေပြီးကြက်မွေးထားတာအဲ့အော်ကြီးအော်ဆိုပေါ့နော်ဒူကြက်ကြက်ဒူဆိုပြီးဆိုအော်အဲ့ဒါနဲ့ဒူကြက်ကြက်ဥစားနော်မဒူဒရမ်ဘီလို့အဲ့လိုလုတ်တီးတယ်ပေါ့နော်အဲ့တော့ဒူလုတ်ဖြစ်စေချင်တာတဲ့ဒူလုတ်နေတဲ့ဥစားကိုကျွန်တော်ကနေပြီးတော့ပူပန့်ပူလိုက်တဲ့သဘောဟုတ်ဟုတ်ကဲ့ဗျာ